나오네 다사. แกบรรยายเนี่ยก็มันนี่โลงว่าโมกุตบาวะสิสิบรรยายโกสังอาตัยเนี่ยเนี่ยอเปอร์ริกุสะกะเจตุติมาเนี่ยมะมายสังอาตัยเนี่ยเนี่ยยอกกะโอเคบาเนี่ยเจตุติยายติมาเนี่ยเจตุติยายติมาแล้วพูดว่าแกมะมาริสังอาตัยเนี่ยเนี่ยยอกกะโอเคบาสิเยแค่เนี่ยเป็นดีดาမျိုးကိုမြန်မာပြည်ရဲ့ထိတ်တန့်ဒိဋ္ဌိကျဖြစ်တဲ့မြန်မာလက်ကီးစတာကနေပြီးတော့လုံးဝမှာ promotion ပေးတဲ့အနေနဲ့ဒကွင်း55တိတ်တလေဒါကမိုင်းရှူလဲမဟုတ်ဘူးမီးဖောက်လဲမဟုတ်ဘူးမိုးကုတ်တပါဝါ66ကို55တိတ်နဲ့နဲ့ပေးထားတာပါအဲ့ဒီကြောက်ရေကြောက်တွေးရတဲလေးတို့မိုးကုတ်ကြောက်မြက်ကူမှာသွားပေးကြည့်တကရက်ကိုဘယ်ဈေးပေါက်လဲဆိုတာအဲ့ဒီလိုသိမယ်နော်တဲ့လေးတို့နော်ဒီနေ့မနေ့လေးတို့မြန်မာလက်ကီးစားမှာ55တိတ်နဲ့နဲ့ပေးထားပါတယ်တဲ့လေးတို့ကျမ်းမာပါတယ်ချမ်းသာပါစေဒီကျမ်း
ဆင်းရဲအလှပဲပြလိုက်တော့၃ယောက်ကြံအောင်မယ်၃ယောက်မမတွေဒါလေးဒါလေး၃ယောက်ကြံပါအောင်မယ်ဝမ်းသာပါတယ်ဟုတ်ကဲ့ပါမမကြီးထပ်တူပါရှင်ကဲ15သိန်းရနောက်ထပ်မမတို့ရေ15သိန်းနဲ့ရမယ်မိုးကုတ်တဘာဝဗရံများစစ်စစ်ကိုပြန်ရှယ်တာမမတို့ကျေးဇူးများကြီးတင်ပါတယ်ကြောက်ရင်ကြောက်သားအဲ့တို့ကိုအဲ့လိုမျိုးလေးနော်ဒါလေးကအမ်15သိန်းနဲ့ယူပါတယ်ကြောက်ရင်ကြောက်သားလှက်လှက်ထက်ထက်ဖန်သားမှန်သားလေးမမအရေးကိုနီနီရဲရဲစွတ်စွတ်လေးပြီးရင်ဒီမှာအတွင်းနေရကြတော့မနေ့လေးတို့73ပဲရေဒင်းပြေချက်ပြေပါရှင်ဒါလေးကနော်ဒါလေးပါရှင်အမ်အမ်ဟောဘာဘယ်ကမလေးထွန်းရေထွန်းရှိတဲ့ဘက်ကိုလာလွှင့်မယ်ထွန်းလေးရှိတဲ့ဘက်ကိုလာလွှင့်မယ်ရှင်အားပေးကြပါဦးမမတို့နော်တကွင်းကို15သိန်းရေရေလေးလေးတန်တဲ့ပစ္စည်းပါဖရားကျွတကွင်း15သိန်းနဲ့ပေးထားပါတယ်နှစ်ခုကတော့မမကြီးစိုးောက်သွားပြီဒါလေးကအရင်ညီတုံးလေးအရင်နာတုံးလေးကြိုက်တယ်ဆိုမြင်မြလေးတော့ okay လိုက်ပါတကွင်း15သိန်းပါရှင်တကွင်းနဲ့ဝင့်ရင်လည်းဘယ်လိုတွေလှလဲဒီမှာကြီးမမတို့တကွင်းနဲ့ဝင့်ရင်ဘယ်လိုတွေလှလဲဒီမှာလှလိုက်တာရှင်တကွင်းနဲ့ဝင့်ရင်ဘယ်လိုတွေလှလဲမေးမယ်မမတို့တခွင်းနဲ့ဝင်ဘလို့တွေလှဒီလိုမျိုးတွေလှမင်းတို့နော်မြန်မာကိစ္စမှာဒိတ်ဒိတ်ကျဲလှလှပတ်ပါလေကဲနောက်ထပ်ဗာလေးကြီးကြည့်ချင်သေးလေကြည့်ချင်တာလေးရှိပြောပြပါဒါလေးကမင်းလေးတို့နှကုတ်လေးရဲပေခဲပေနှကုတ်ကလေးနော်ဒါလေးကငင်းတခင်ရောက်ကောက်ပါစီကျေးဇူးတင်ပါတယ်မမမင်းမင်းမော်ကြီးပေးရစလေးပြပါစီရှင်35သိန်းနဲ့နေယူပါတဲ့ကဲဒါလေးကကြိုက်ရင်သိန်း30နဲ့မှ5သိန်းနဲ့နေယူပါတဲ့35သိန်းနှကုတ်လေးလှလိုက်တာเนาะ30နဲ့မှ5သိန်းလေးပါရှင်မမတို့ကြားရင်ယူထားเนาะဒါမိုးကုတ်တဘာဝတန်ခွင်းလေးတွေอ่ะเนาะမမတို့เนาะဒါလေးပါရှင်ဒီလိုမျိုးလေးပါဒီလိုလေးပါအားပေးကြပါတယ်မမတို့ဟုတ်ကဲ့ပါကျေးဇူးများကြီးတင်ပါတယ်ရှင်ဒီလိုလေးပါရှင်အဲ့ဒါလေးကတခွင်းကို15သိန်းနဲ့ယူပါတယ်မမချစ်တော်လေးတို့ရေ15သိန်းလေးနဲ့ယူပါရှင်ဒါလေးပါလှလှပပချက်ချက်ဝဝလေး15သိန်းနဲ့ယူပါအဲ့ဒါလေးကဲနောက်ထပ်ဗာလေးကြီးချစ်ချင်သေးလေမမတို့ရေနောက်ထပ်နီလာလက်စွပ်ကောင်မလုံးဝနီလာပယ်ကြီးကြီးပယ်ကြီးကြီးထက်ထက်ဒါမျိုးလေးတွေရှိပါမယ်မမတို့နော်ကြည်ပါဘာဖြစ်လို့လဲဆိုတော့ယရနာတွေဆိုတာအာမင်းလေးတို့ပေါ့နော်ဒါလှလှပပလေးတွေပြတ်ပေးတာပါရှင်ဒီလိုလေးပါရှင်ကဲနောက်ထပ်လှလှပပထက်ထက်ဝဝလေးတွေဒီလိုလာပါပြီတန်တန်ထက်ထက်လှလှလေးတွေလာမှာမမတို့တန်တန်ချက်ချက်လေးတွေကိုလှလိုက်တာရှယ်ပဲဒီမှာဒါမျိုးလေး1 2 3 4 5 9ခွေလုံးလောက်ကြည့်ပါမမတွေ9ခွေလုံးလောက်ခဏလေးဒီမှာနီလာတွေကြီးပဲပြီးနီလာတွေကြီးပဲပြပေးမယ်ဗရံများတွေကြီးပဲပြပေးပါမယ်ရှင်လှလှချက်ချက်တန်တန်ရှယ်1 2 3 4 5 9ခွေကိုလှလှချက်ချက်တန်တန်ရှယ်လာလိုက်တာဒါလေးကရှင်3လေး3လေးကညီမလေးဒါလေးယူမယ်ဆိုရင်68သိန်းလေးကိုချော့လိုက်တာအရန်လာတာမမကြီး60သိန်း60တဲ့နဲ့ယူပါလက်ကလေးဟာလေးကြိုင်သိန်း60တဲ့နဲ့ယူပါမိုးကုတ်တဘာဝနီလာအောင်မအရေးကောင်းကောင်းထက်ထက်လှလှသိန်း60တဲ့နဲ့ယူပါရှင်မမရေစိန်ပတ်ထားတဲ့ဂုံကွင်းလေးကဒီဟာလေးလားမမအဲ့ဒါလေးကသိန်း100နဲ့မှအတိနဲ့ဟုတ်တယ်တဲလေးသိန်း100အတိနဲ့ယူပါရဲဖုံးရေဟုတ်တယ်တဲလေး
ဒါလေးကြိုက်သိန်းတရာမမလက်တကြွေဟာလေးကို66သိန်းနဲ့နေယူပါတဲ့ဟာလက်ဆောင်လေးမပေးချင်ဘူးလားပေးချင်တာပေါ့ချစ်ကလေးရေဟုတ်နံပါတ်2လေးရကြတော့မင်းလေးတို့63သိန်းကို58သိန်းနဲ့ယူပါတဲ့ဒီဟာလေးကသိန်း58သိန်းအောက်ကကြတော့မင်းလေးတို့65သိန်းကိုရှော့လိုက်တာ60အတိ3060အတိနဲ့ယူပါဒါလေးက360ဒါလေးက50နဲ့မှ8သိန်းလှောက်လိုက်တာပါအဲ့လိုမျိုးလေးဒါလေးပါရှင်လှောက်လိုက်တာ1 2 3 4 5နံပါတ်4ဆိုလဲအားလှတာပဲလုံးဝကြာဦးမလေးကြည်တော့ရှင်အိုးလှလိုက်တာလှလိုက်တာကွယ်ကြည်တော့ရှင်ရတဲ့ကြွေးဟာလေးတော့အရင်ကြိုက်တော့လှလိုက်တာကြည်တော့ရှင်လှပထဲဝါခန်းလာဒီလိုမျိုးလေးပါဗရံများလေးကချစ်ချင်ဗရံများလေးကရှိပါတယ်နော်မမနော်ဒါလေးကနီလာလေးပြပေးလိုက်တာနီလာအောင်မလေးမမဒီလိုမျိုးဒီဇိုင်းလက်ရံလှလာလေးလည်းရှိပါတယ်ဒီမှာလှလိုက်တာအေးလှလိုက်တာမြန်မာလက်ကီစာလေးဒီဇိုင်းလက်ရံလေးရာလေးဟိုအပြင်မှာတော့တွေ့ရခဲ့တဲ့ပစ္စည်းရရှင်အပြင်မှာတွေ့ရခဲ့တဲ့ပစ္စည်းတွေနှစ်လိုက်လုံးမှဝင်ရလေပါဟုတ်ကဲ့မမကြီးမမဒီမှာကြည့်အောင်လောလိုက်တဲ့ဒီဇိုင်းဒီမှာလက်စွပ်ရယ်စွဲသေးရယ်ဒီမှာငါမမတို့ဒီမှာဒါမင်းခုနပြောတဲ့နဂတ်နဂတ်ရယ်စွဲသေးရယ်လက်စွပ်ကအဆက်ဤပြာနော်မြန်မာလက်ခီးစားရဲ့နှပ်ပမှုကဒီလိုမျိုးဟုတ်တယ်မမဝိုင်းရယ်ဒီဇိုင်းလက်ရာဒီလိုမျိုးတွေ့ရခဲ့ရနော်ဒီလိုမျိုးတွေ့ရခဲ့ရမမကြီးပြသမြအကုန်လှနေရဟုတ်တယ်မြန်မာလက်ကီစာမမကြီးနော်ဒီလိုမျိုးလေးဖိုးလာပြင်မင်္ဂလာပါခေါ်ပေးလိုက်တယ်နော်ဒီလိုမျိုးလေးလှလိုက်တာတစ်ဆက်လက်စွပ်ကြီးပဲယူလဲရတယ်ဆွဲသီးပဲလေးယူလဲရတယ်နဂတ်ကြီးပဲယူလဲရပါလေရှင်အဲ့လိုလှလှချေချေတန်တန်ရှယ်ရှယ်လေးဒါမျိုးလေးဒီဇိုင်းလေးရလုံးဝ update ဒီဇိုင်းလေးမြန်မာလက်ကီစားမှာနဂတ်ရှိတယ်ဆိုရင်လက်စွပ်စွဲသည့်အဲ့လို EP ကတစ်ဆက်လိုက်ကုန်မှာလုံးဝဒီဇိုင်းလေးရလှလှအရေးသွေးပိုင်းကတော့ပြောစရာမလိုဘူးဒီမှာပြာခဲပြီးတော့ဘို့လေစုပြီးတော့လှတာမမတို့ရင်ပြပြခက်ခဲစုစုလှလှဒါမျိုးလေးနီလာအောင်မလေးလှလှချေချေလေးတကယ်လှလိုက်တဲ့နီလာဆက်လက်ရလေးကအရန်ဆန်းတယ်မလေးဝိုင်းပြီးတော့ကိုကိုမမတို့ကြမ်းကြိုက်ကြတာမမတို့နော်ရတနာတွေအများကြီးဝင်ကြပါစေဒါမျိုးလေးပြီးရင်ရှိသေးတယ်မမတို့ရေလှတာမှာတော်တော်လှလာမမတို့ရေတအားလှတော့ဒီမှာကပတ်ကွင်ဒီမှာမမကပတ်ကွင်လေးလောက်လိုက်တဲ့ကပကွင်း86သိန်းကိုရှော့ပေးလိုက်တော့မမ68မမဒါလေးကြိုက်ရင်လေ तू ကလေလုံးဝ Raya Blue သိန်း60နဲ့မှ8သိန်းနဲ့ယူပါတဲ့အဲ့မှာကြည့်လောက်တာကိုအရင်လာလိုက်တာအေးမမရေဒီရောက်တော်တော်လာတာလေဒီပုံစံလေးကြိုက်လိုက်တာဟေးစိန်တန်းဝင်နေပါလေညာလေးလေမရှိတော့လက်ရနဲ့နေမိုက်နေပြီတဲ့တကယ်ပါသိန်း60နဲ့မှာ8သိန်းစိန်ရောလဲကြည်မမကြည်ပြူဝါစီတစ်လုံးမှမပါဘူးမနောက်ကမြန်မာလက်ကီစာကြည်ပြူဝါစီလုံးဝမပါဘူးမမ quality ဟိုမလေးလုံးဝ quality အမြင့်တွေပဲသုံးပေးတဲ့ဆိုင်မမကြီး60နဲ့မှ8သိန်းမမတို့နော်စိန်ရောမလုံးဝနီလာအောင်ခဏပဲဟုတ်စိန်ကြီးပဲတဲ့တော့မမ68သိန်းကရေးလဲတန်တာမိုးပြန်နေအောင်တန်တာမမစိန်ရောကြည့်ဒီမှာအနီးကမမတို့နော်
68 သိန်းမနေ့ဘတ်နဲ့တေချာရတယ်ဒါလေးကနည်းနည်းလေးလေးအစီမြေတို့မျိုးလေးနည်းနည်းလေးပေါ့နော်နည်းနည်းလေးလေးညှိပေးပါမယ်ဘလို့တွေလှလဲဆိုတာတစ်ချက်ကလေးချစ်မမတဲလေးရေမမဝင်းရေဒီမှာကြည့်အောင်စိတ်ကအဲ့လိုကိုပြန်တက်နေတာမမရေဒါလေးဟုတ်လှောက်လိုက်တာဆိုတာအဲ့လိုမျိုးလေးဒါလေးကကြိုက်ရင်360နဲ့မှ83နဲ့နဲ့ယူပါ68သိန်းနဲ့နဲ့ယူပါရှင်နီလာအောင်မမမဒါမျိုးလေးတွေကလေအာမင်းတို့ဗဒံများလေးတွေလိုချင်လဲရပါတယ်နော်လူပဲဝယ်ချင်တာပါရှင်နဲ့ဒါလေးပါတောက်နေရပဲလုံးဝကြီတောက်ရှင်းတယ်ထဆိုင်ကိုမွေးနေ့ရောက်တော့မယ်နော်မနေနဲ့ဟဲ့ဘယ်လိုလုပ်တည်ရုံကျမမွေးနေ့ဟဲ့မမမသိဘူးဟဲ့ဘယ်လိုဟဲ့ဘယ်လိုလုပ်တည်ရုံမလေးကြောက်လိုက်တာဟဲ့ဘယ်သူမှတော့မသိဘူးနော်ဟဲ့လုံအောင်တရားအပူလေးတာမမေးအဲကျေးဇူးတင်နေပူရီအဲတိုင်ခွာကျန်ကြီးဟမ်တော့ကူကြောက်လိုက်တာဒါလေးပါจับတယ်โอเคပါဒါလေးอ่ะအဲ့ဒါလေးอ่ะသိန်း60ကျော်ကျော်လေးနဲ့ရမှာပါတကယ်နောက်တစ်ဘာလေးကြီးကြီးကြီးလေးလဲမမကြီးခုနခုံးလက်စွကြီးอ่ะမမတို့ကြိုက်ရင်ယူပါเนาะပြီးရင်မမဒီမှာဒါလေးလဲရှိအောင်မယ်ဒါလေးဆိုရင်မင်းလေးတို့60ကျော်လေးပါ62သိန်း5000နဲ့ရမှာလုံးဝ68ကျောက်ဆက်ဘာကြီးလဲဟုတ်68ကျောက်ကကြတော့မမရွှေချိန်ကလေးကမင်းလေးတို့အဲရွှေချိန်5ပဲကျော်ပါမယ်ကျောက်ကမမ 1.23 ကရက်ပါဟုတ်မမမွန်ရေးပေးရစုလေးပြပါစေကိုမရေးဒါလေးက 1.23 ကရက်ပါစိန်30နဲ့မှ10ပွင့်ပါရှင်အဲဘယ်လိုလုပ်တည်ရုံကျမမွေးနေရှင်ဆိုတော့တာအာစိန်ကမမတရရီကျော်ပါတယ်မမကျောက်ကကျတော့ 1.23 ကရက်ပါဒါလေးကြိုက်မမဈေးလေးနည်းနည်းလေးညှိပေးမယ်နော်မမအများကြီးတော့မရဘူးပေါ့နော်မင်းလေးတို့မြန်မာလက်ခစ်စာပစ္စည်းရတော့လုံးဝ quality ကိုမမမရေးအရေးသွေး quality ကိုဦးစားပေးထားတာမို့လို့ပါရှင်ဒါပေမဲ့အဆင်ပြေအောင်လေးတော့လုပ်ပေးပါမယ်မမရေး 1.23 ကရက်ပါဒါလေးက 1.23 ကရက်ဒီလိုလေးပါအဲနောက်နေ့ပြမယ်နော် 1.23 ကရက်ပါမွေးဈေးလေးကမမဟိုအနေပေးထားတာ86သိန်းကိုရှော့လိုက်တာမမရေနည်းနည်းရှော့ပေးပါမမမြက်ရေအရမ်းလာတယ်နော်ငားမကြီးပြုံးနေအပြန်နဲ့ဘဲရသွားလာမနေမရဘူးမတင်မမတင်မရခဲ့ဘူးမမတင်တင်ရေချက်လိုက်တာဒီလိုလေးပါရှင်ဟိုပြေးလိုက်လွားလိုက်နေဆိုတော့လေမရဘူးမရသေးဘူးလူလုံးလှိန်လုံးရှားတော့ပွေတော့အဲဒါလေးပါရှင်မမကြီးဖျော့လိုက်တော့ဒီဟာလေးน้ออย่าหล่าไปก่อนเดี๋ยวมาจิ๋วหล่าไล่จ้าดาลีบาရှင်บี้อ่ะสิ่งลงอ่ะแหละจี้ๆเลยเนี่ยตั้ง60จ่อๆเลยเนี่ยโอ๋เลยဒီมาจี้ๆไล่ตาเนี่ยโอ้หล่าไล่ตาแล้วมาตะกวยเนี่ยสิตะกวยเนี่ยหล่าตามาม่าเยจောက်ยิจောက်ตาอ่ะแหละแชร์ไปสิ่งเนี่ยดิโอ้ผิดอ่ะตันนี่ดิมาအဲ့လိုမျိုးစိတ်လေးနဲ့တွေဝက်ကာတာတန်နေပြီတခြားကတော့မပြောနဲ့တော့မမတို့ရေနော်စိတ်လေးနဲ့တွေဝက်ကာတာတန်ဟုတ်မင်္ဂလာပါရှင်နောက်တစ်ဘာလေးကြီးကြီးလေးနဲ့မမဗဒံများလေးအောင်ဗဒံများသပွင့်နေတယ်ဒါမျိုးလေးမရှိတော့ဘူးလားဒီမှာဗဒံများတွေဆိုမမအသေးလေးယူကျေးဇူးတင်ပါတယ်မမမြတ်သေးဖို့ဒီမှာအသေးလေးယူဗဒံများတွေဆိုရင်အသေးလေးယူနီလာတွေဆိုဒီမှာဒါလေးယူလှလိုက်တာအလှလေးကြီးပဲပြပေးမယ်ဒါမျိုးလေးคลาคลาเฉยๆนี่อืมแบรนด์เนี้ยนีลาเปียงกางเซ็งนี่แหละสิเนี่ยญาปะไปปะไปมาป้อญาเล่ปะไปมาอ๋อปิสิเนี่ย20นี้มาปิสิยอมมาโหดตะเล้งมาปิสิยอมมาซอเนาะมะมาญาล่ะปิสิเล่เนเน่เป็ดเน่ลูกเด้29นี้มาปิสิยอมเนาะมะมาเนาะ20เยจ่อมายามาโหลบาเด้มะมาหีญาลีอ่ะลีปิสิเล่เนเน่เป็ดเน่ลูกบามะมาหีเนาะตะเล้งအာ
Not the lala so ya baby she. Not the life, not the life, not the life. No mama no. La like that. Okay, bali chai daily. Chichinali she do be mama mama. La la chai chili. Dima, sanga daily ya yao meno. Sanga daily ya miyao la. Sanga daily yao meno mama ye. The queen sanga daily ya tong yao yao meno mama ye. The queen sanga daily. นอนเลยตะกวยจังเงินจุลิบุตองตอๆโหล่ะตะกวยสังฆาติงลีกาต้องหยอกยาอ้อมเมเนี่ยมัดชิจาบันลีมิงคลาบาอะไรนี่ต้องหยอกยาอ้อมเมตะกวยสังฆาติงดาลียาจ่ายอะปีจาบาရှင်ปะมารุยิแกนอกแทปียงกาวซิงลีดิลั่ลาลีเลแทปีปะไปบาเมปิงจอกซิงลั่ลาลีเลชิบาเลရှင်เนาะจอกซิงลั่ลาปียงกาวซิงลั่ลาลี แท้ๆตันๆเลยดิอายไปเนาะ25ขยันซวยเลยตะบ่าดาลิสู่เซอร์ไพรส์ดิ28ปีโชว์ไล่ตามะมะขยันซวยโหลลั่นลาเลยลั่นนี่โหเบ้ดา25ปีนี่โหลโชว์ไล่ตาบ่ล่ะแม่25ปีแกดาลิอ่ะอู้เด้ตูตาอยู่ไล่ตอญะมาลัคกี้ซ่าเยซ่าเยชวยเจ้งคนะเป้จ่อป่าเดใส่40ชิปเป้โหเต็ง20เลยเนี่ยอยู่บ่าลั่นไล่แต่จอกอมารุเลยจ่ายแต่ญามาเมจิ ดาลีอ่ะดิโลจောက်ญัวดิตะเกะตะเกะตะเกะเปล่ามะมะพะยันซวยจิ้นตุยนามมาจောက်หีตุยโหจี้ไล่ตอลงว่าเลเซอร์รี่จောက်ตายนี่เว้ย30เซเรเนี่ยอยู่เว้ยหล่อไล่ตาก้วยดีอ่ะพี่อ่ะ30เซเรเนี่ยอยู่ป่ะจောက်หีตาอ่ะล่ะเว้ยเนาะดาลี่จ่าย35เซดาลี่อ่ะ35คนะ35ตองนี่โหช่อไล่ตาเฮ้เบ้เนี่ยมะมะสาวเนี่ย 35ခုနဲ့35တောင်းလေးကိုမမကြီးရှော့မင်းဆိုရင်ဘယ်လောက်နေရမလဲ35တောင်းလေးငါအရှင်33တောင်း33တောင်းတင်းလေးနဲ့ယူပါလက်တကျွဲအသေးလေး35တောင်းတင်းလေးရဲ့တင်း20ရဲ့ဒီမှာခရမ်းဆွဲကိုမှလှလှထက်ထက် 1 2 3 Number 4 ခရဲဆွဲကိုជីជីထက်ထက်လေးကြိုက်တယ်မမတို့ 1 2 3 4 လေးမျိုးရှိပါမယ်ជីជីထက်ထက်လှလှဒီလိုမျိုးလေး 33 တင်းလေးလှဒီဟာတင်း20လေးတန်နေရောပဲတင်း20လေးတန်နေရောပဲဒီလိုအကြီးရလည်းရှိပါမယ်ရှင် Mama ဗရံမြန်ခုံးလက်စွတ်စီက66တင်းနဲ့ပေးထားပါတယ် No, mama, no. Original is it? She said that you chose that something in a big about it. Mama, we meet Dali, Mingalava, to my mind, hope. Mama, chickly, chose that something in a big about it. To what I'm messing up, Malile, sign it, Aliva, Dalia, Mama, Nia, ye, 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 No, mama, no. Now tell Bali, Chichin, Lily, mama. Dali, Chai, think, chow say, Nema, chow thing. Diloliba, mama, chickly. Dali, at the Queen's Sangade, mama. Len, you are done, Willie, at the Queen's Sangade. Let it really are chop set chopping. I'm really let you, mommy. Mama Wally, do you appointed the out teaching, mama? Do you know your lady? Do you know lady? She may. Being you look wink out, lady, she may. Do you know lady? ကွင်းကောက်လေးတွေလည်းရှိပါမယ်လာလာထဲထဲလေးပေါ့နော်ဒါလေးကတော့63တင်းနေနေယူပါတယ်ပြီးတော့ဂုံးတို့ဂုံးအောင်မှာမမဒီလိုမျိုးလေးလည်းရှိပါမယ်သူကတော့တင်းတရာနဲ့ယူပါရှင်တင်းတရာနဲ့ယူပါလုံးဝဗဒံများအောင်မှာရဲရဲခက်ခဲနဲ့မှဖန်သားမှန်သားပါရှင်တင်းတရာနဲ့ယူပါနောက်အခုရဲနဲ့မှခစားနေတဲ့တော်တော်များများပေါ့နော်ခစားနေတဲ့ဒီမှာဒီမှာ
ကဲနောက်ထပ်ပါလေးချင်းချင်းလေးလဲမမတို့ရေနောက်ထပ်ပါလေးချင်းချင်းသေးလဲရှင်ဘယ်လောက်လိုက်တော့ကွဲအပြာရောင်မျိုးမှာထဲထင်းပြရအောင်ထထရှိရှိကဲနောက်ထပ်ဗာလေးတွေကြည့်ချင်းသေးလေခေါင်းလက်စွပ်ကတော့မမတို့ကြိုက်ရင်60နဲ့မှ6သိန်းနဲ့နေယူပါတဲ့ပြီးတော့လေငကားလက်စွပ်တန်တန်လေး48သိန်း900မမဒါဘယ်လောက်နဲ့ရမလဲငကားနှစ်ဆိုတော့သူကလေဒါလေးကလက်စောက်ပေးရင်လည်းပေးပြော်တယ်ကိုယ်တိုင်ဝင့်ရင်လည်းလုံးဝရှယ်ဒါလေးကငကားနှစ်ကိုမှယောက်ျားလေးမင်းကလေးဝတ်လို့ရအဲ့ဒါလေးက52သိန်း52သိန်းနဲ့နေယူပါတဲ့သူကနကောင်သိန်း40နဲ့မှ2သိန်းနဲ့နေယူပါ42မမဒီ66သိန်းလေးကြာရင်ယူပါနော်လက်သက်ကြွေးဟာလေးရလीလှလှထက်ထက်လေးမို့လို့မမရင်ဒါလေးလာမမရင်လို့ပါမမ10သိန်းကျော်နေဒီမှာတကွင်းကို15သိန်းကိုဟိမင်းရေဒါလေးကတန်ဝင်တခွေးကို15သိန်းနဲ့ပေးထားပါတယ်ရွှေချိန်3ဘဲကျော်ပါတယ်ငါကိုကြီးဗရံမြောင်းကိုးပွေမှာရဲရဲခက်ခဲဗရံမြောင်းကိုးပွေကဒီနေ့ယူမယ်ဆိုတော့ तू ကတက်ကရက်ကျော်2ကရက်နီးပါပါပါတယ်ရှင်ဟုတ်တယ်မမ86သိန်းဒါလေးက86သိန်း80နဲ့မှ6သိန်းမှာ तू ကဒီလိုငကက်ရယ်လက်စွပ်ရယ်ဆွဲသီးရယ်လော့ကက်ကဲဒီမှာပါရင်တို့လုံးလေးပါရင်တို့ဆွဲသီးပါရမယ်ဒီမှာဒီလိုမျိုးလေးတမန်ဒီမှာလောက်ပေးမှာဂုံးကြီးကမမယူကီဆိုင်66သိန်းနဲ့ယူပါတဲ့မမယူကီလေးဒါတော့ तू ကလုံးဝအရေကိုရဲခဲပြီးတော့ကိုလေးတိတ်လာတာပဲအရေအရမ်းလာတဲ့ပစ္စည်းပါဒီမှာ66သိန်းဒါလေးကဈေးလေးမက်ဆေ့ချာမှာလေးနည်းနည်းလေးညှိနေရမမနော်तू อ่ะ66သိန်းနဲ့ပေးထားတယ်မမရွှေချိန်ကြီးပဲကို तू อ่ะဘယ်လောက်တောင်ပါလဲဆိုရင်10ပဲကျော်ပါတယ်ရွှေချိန်10ပဲဝင်းကျင်ပါတယ်တကယ်လို့ရွှေအတင်ကြီးပဲကို9ပဲနီးပါးပါတယ်ဟိုဟာရူဘီက50နဲ့မှ6ပွင့်ကို9.50ဆိုတော့10ကရက်နီးပါးမမကြီးလုံးဝစုကြောက်အရေကိုရဲခဲပြီးတော့လာတာမမ तू อ่ะလေလုံးဝနီးရလေးယုံသွေးလောက်ရှိရယ်နော်ခုတ်သွင်းနေတာမဟုတ်ရှင်အဲ့ဒါနော်ခုတ်သွင်းနေပါရှိရဲ့ဒီမှာဒါလေး66သိန်းလက်ညိုးကယုံသွေးလေးမမဒါလေးကယုံသွေး तू ကခုတ်သွေးအဲ့လက်ညိုးကယုံသွေးကိုတကွင်း15သိန်းနဲ့ပေးထားမမသုံးဝင်းမဲ့ကြံတော့မမမကြီးအဲအီလီရေတဲလီငမလေးယေရှုတင်ပါတယ်ခလေးလေးချက်ပေးတာဒီလိုလေးလာလာချေချေတန်တန်ရှဲလေးဒီလိုလေးပါရှင်ကဲနောက်ထပ်ဘာလေးတွေပြပေးအောင်မလဲမမတို့ရေးဒါလေးလည်းရှိမယ်နီလာလေးတွေနောက်ထပ်စိန်နေရပြပေးအောင်မလားနီလာလေးရပြပေးအောင်မလားဗရန်များလေးရပြပေးအောင်မလားရှင်ဒါလေးဆိုရင်ပုံတော်အသွဲ့လေးပေါ့နော်မမရေးဒါလေးကိုမဟုတ်ဘူးလေ shopping ရတော့အပိလေးနည်းနည်းလေးမဟုတ်ဘူးလေပြလိုက်ပါမဟုတ်ဘူး9000တသိန်းလေးလက်ကီကနန်လေး16လေးပါလေးထားပြီအဲရရင်တော့တန်းနဲ့ယူလိုက်တကယ်ပြောတာအဲ့ပစ္စည်းကဘယ်မှမမရတဲ့ပစ္စည်းပဲနော်ချက်မရတော့မမလုံးဝအဲ့ဆိုပါမမ16သိန်းလေးပဲထားပြီးလိုက်ထားပြီးလိုက်ပါနော်မမနော်ချစ်မမတသေးလေးဝတ်ပါစေအေး16 16ကဲကဲဒါလေးက16သိန်း9000နဲ့လေးယူပါ့။ဒဲတီအဲတဲလေးရေဒီပါနီလာတွေပြမယ်အေးလေးတက်လာပြီ။နီလာအမောက်အကုန်ပြီးနီလာကျိုးလေး။တဲလေးအေးရေနီလာလေးပြပေးမယ်ချစ်ကလေးမချမ်း။စိုင်မလဲလာကြည့်လို့ရတယ်တဲလေးရေ။ဝဲဝဲမွဲမွဲကိုယ့်တဲလေးဒီမှာပြပေးချင်တာဒီနေ့။ဒါလေးကို16သိန်း9000နဲ့ယူပါ့တဲ့နီလာ။နီလာကိုတဲလေးအဆက်လိုက်လဲရှိတယ်။ကျိုးတွေကျိုးတွေမှာလုံးဝရှယ်အလှကြီးပဲပြမယ်တဲရေ။ဒါလေးကြိုက်16သိန်းနဲ့နေယူပါတဲ့အဲဒါလေးကြိုက်ရင်ယူလိုက်16သိန်းရောမှာကြီးရွှေချိန်လေးကိုမမပြောပြပေးမယ်ရွှေချိန်9ပဲဝင်းကျင်
40နဲ့မှ 10 ပွဲကို 0.38 carat ပါတယ်တဲ့လေခရမ်းဆွဲကြီးကို 10 carat ကျော်ပါရှင်မနေ့ကတွန်းပိုင်လာရတယ်လိုက်ရင်းနဲ့ကြကြရရကြီးဒီမောင်မောင်အေးဟုတ်တယ်ယောက်ျားကြီးတွန်းတော့မဟုတ်ဘူးယောက်ျားစစ်ကြီး19,500နဲ့ယူပါတဲ့အဲ့လေဒါလေးကြိုက်ရင်ယူပါ19,500เนาะအဲ့ဒါအရန်တန်သွားတာသေးရေဒါလေးကစင်ရလဲလုံးဝဖြက်ဖြက်လူပဲမီးဆွတ်ဆွတ်စိတ်ဖြက်ဖြက်လူလေးပါ19,500နဲ့နေယူပါဒီမှာခရမ်းဆွဲကြီးကလည်းလှပပြီးတော့ဒီမှာတကွင်းနဲ့နဲ့ကိုကြည့်လိုက်လို့ရှိရင်သိန်းအစိတ်သိန်း30ရုပ်ထွက်တယ်တယ်လေးတို့နော်ဒါလေးသိန်းအစိတ်သိန်း30ရုပ်ထွက်တယ်ဘေးနားမှာစိန်3တန်းသွားပါတယ်စင်ရလဲဖွေးဖွေးလုံးလှလာပြီပဲဟုတ်ဒါလေးက66သိန်းလိုချင်သူတွေဝိုင်းနေပြီဒါလေးကသိန်း60နဲ့မှ6သိန်းလေးပါ66သိန်းမမเนาะအဲ့ဒါလေးပါရှင်ကဲအေးရဲ့တဲ့လေးနီလာကျိုးကလေဒါလေးကနံပါတ်1ဒီလိုမျိုးလေးပြီးနီလာတပွင့်လေးကိုជីជីလေးတွေလက်လှတယ်ခုနသိန်း60ကျော်လေးဆိုအရန်လှတော့သူလေးကနံပါတ်1တမီမမဟိုဟိုကလေးပြီးကိုရယ်လေးပြီးဘယ်ကများနေအေးရဲ့တဲ့လေးဒါလေးကနံပါတ်1သူကစိန်ကလုံးဝကာလာမစင်တတ်ပေါ့နော်ကလာရီကစလုံးဝအစင်တက်နေပဲခပ်ပေးထားတာပါသူလေးကနံပါတ်1ကလာလုံးဝစင်တက်သူကလေဒါလေးကနံပါတ်1မှာမြန်မာလက်ကီစတာလေအဒါလေးကနံပါတ်2ဒါလေးကနံပါတ်မှာ2ဒါလေးကနံပါတ်2လေးဒါလေးနံပါတ်2ဒါလေးကနံပါတ်3 तू อ่ะနက်ခတ်တွေပါရှိရနော်တဲ့လေးအဆက်လိုက်နက်ခတ်တွေပါရှိပါမယ်အဆက်လိုက်ပါဒါလေးကနံပါတ်3ဖလာလိုက်တာနော်ဒါလေးနံပါတ်3ပါဗနီလာပြရကလေးอ่ะနံပါတ်ဒါလေးကနံပါတ်4ဒါလေးနံပါတ်4မနီလာပြရနံပါတ်5ပါဒါလေးကနံပါတ်4လေးသူကမသိဒရင်းကာချာလေးလိုပဲဒါလေးကနံပါတ်4မနေ့လေမရဟာလီယာနံပါတ်5ပါလေမရဟာလီယာနံပါတ်5ပါဒါလီယာနံပါတ်4လေမနေ့လေမရဟာလီယာနံပါတ်5ဟုတ်တယ်မနေ့နဲ့ကလေးလှရဲတဲလေးနံပါတ်5လေးပါရှင်ကဲတဲလေးဘရားလေးကြိုက်လင်းဒီလိုလေးပြပေးမယ်လာလိုက်တာနော်ဒီလိုမျိုးလေးတွေပါရှင်ဟောမမစာကြည့် PS လေးပြပါစီနဘ5 1 5 1လေးอ่ะသိန်းယူမယ်ဆိုရင်1150နဲ့ယူပါတဲ့ဒါလေးอ่ะသိန်း1150ပါဒါလေးကိုနော်ရှော့ပေးပါမယ်တဲ့3100နဲ့မှ50မနေ့လည်ပြရဟာလေးကကျတော့မမဘယ်လောက်လဲ1000နဲ့ယူလို့1050နဲ့ယူ1050ယူတယ်မလည်ပြရဟာလေးတစ်ချက်လောက်ဖြုတ်ပေး950နဲ့ယူပါတဲ့မားလို့ဒါလေးကဟောက်ဒါလေးကအေးလှလိုက်တာဒီအရေးဟဲအချီးပဲပွင့်ခောက်ကြည့်ဟဲ့မဆမကိုလည်းလာပြုံးမယ်ဟောက်အားပေးပါအောင်ရှင်ဒီကောင်တွေမမကိုစီးလို့မင်္ဂလာပါ
Honey. Mani. Mani lah biar hari itu. Kau ni ya di ni bilai dah no. Kau ni ya masuk. Kau ni ya masuk. Kau ni ya di ni yuk le, ayuh masuk. Sili le lah, okay. Yuk, mana sih? Tali ali, tali tu dollar ya deh. Tali tu dollar. Atau bang ni le sih ya di latte peram jauh. Atau bang ni mah. Tercari, kaya tu mah hobi ni. Tercari atau ni dia sih dia. Atau ya syarik, no. Hmm. Ha. Tadi ni mah dah li, peram jauh tali sih. Cik siapa ni mah? Si ni le lah, hobi deh. Lala, tu tu lala deh. Sese te te lala. Kau ni ada juga dia ni. Tuan long aku ingat ji. Ingat kau mah lala te te. Dah ni le siung me. Dia lo. Tahu lah, apa lulus orang tua ni? Apa yang mampu lah ya teli dia? Crowd bangsa ni bawa no? Ani yes. Kapi dah. Sudah umpi bawa dia ni, mui kau umpi bi. Oh, oh, oh. Ani siapa? Sule lucu. Oh, okay ba. Jadi mian itu mari, mama lagi. Okay, mama cakap ni cakap mama ni cakap apa sih? Di sini kita dah lama ini mian pun lama sih. Kong cakap dia pergi ajar apa sih? Ni malah kisah yang kita hari ini ni asal. Mama nyoli ye no, jadi memi tazu liye lomga sauna siwa. Di tempat kasih umi mama si, tapi meni ane zaman itu insan aku domi aja. Di era nari wene ni asalut nala aje. Mere go titi tada tau tenem ya saunya pasi lo. So jadi dali pota piwarai si. Dali wa, teli ye, ke. Nanti lesu liye ali, teli peci cili liye cici tenem jadi meno. Lala cete cici sese ba, tuaroh dagaroh uapa no. Telung neli di, telung neli di rumah, lomba, allah bagi neli di biar panah tali ya. Ni malah kisah di dekat bah, cawe caw tali ya le, lah le, piu, suca di le, mian le panah. Ha, mama ni oye, cecut emale, cama badi, cama badi, ngamai. Apa dia cecut emale? Ha, biar supi ya badi, cini. Okay bah, mama ye, cecut ini no, mama nak le, ni malah kisah mah, apa bah, mama si. Saya cakap, mama lu pergi siapa lu sheli? Hei, ngahui ramai awam ini, cai lagi dah tiap la. Hei, cai lagi dah diesel ini so, nak bawa mama ramai si dia tu mama tau mama ini. No, ramai si dia metu lor bawa mama sih. Kek, dah lihat cai ini juga sih. La la cece, cendan sheli dia ni. Cai ini juga, no, ada dia. Tapi oleh le sih, kek, nak cai balik dia pergi awam le sih. Dah lihat, tadi juga so ini tuah, wanita pergi awal eh. 超十超那边他话的是，等超十那嘛超对嘛，也别开别的，喏，不然你要嘛，另外爷爷开开的，超十超对那那句话，古那里的嘛，他里的哪里？你啦？你啦的过那里，是的，别别没喏，你啦的过那里，我他妈把心，给你啦的嘛，别别钱的，别还以为。 ที่มาว่าลาเลยจ้าสิที่มาว่าสิที่มาว่าสิย้ายไปจะไปไหนนี่ล่ะเด็กนี่โตเล็งอ่ะอาวุธใช่ไหม Bayar licai ni bapa, ngahui siapa mesin? Ni lali, tapi ni lili rumah di mana mama? Ti ni tong linga, mama Chris kah he, hello, cuma mama ye, cai tua mi ni dulu, cai tua mi mama ye. Pelurin lah le, biar ngamai. Ngahui, siapa lah?
မီလာရောဗရန်မြောင်အကုန်ရှိလားနော်မီလာရောဗရန်မြောင်အကုန်ရှိလက်တကျွေးလေးလာလိုက်တယ်လက်တကျွေးလေးကလာအရန်လာတော့ပဲဒီမှာစိန်ရုံလက်ကြည့်လိုက်အောင်မမကြီးနော်မြန်မာလက်ကြီးစကြင်ပြူပါစီလုံးဝမမခတ်တော့စိန်ရုံလုံးဝမမကြီးနော်ဒါလေးကစိန်ရုံစိန်တန်တန်နဲ့မမကြီးလုံးဝခတ်ပေးထားတာပါကြင်ပြူပါစီတစ်လုံးတော့မပါပါနော်ကြင်ပြူပါစီတစ်လုံးမပါမမကြီးဒါလေးကစိန်ရုံ great မြင့်နဲ့ပဲခတ်ပေးထားတာအဲ့ number 4 ali မမဘယ်လောက်လို့တင်လို့တော့60ထဲမှာဘယ်လောက်နဲ့ပြလိုက်တာ8သိန်းထဲနဲ့ယူပါတယ်အဲ့ဒါ KKA ရော68သိန်းကြောက်ရကြောက်သားလည်းလှရရပဲသိန်း60ထဲမှာ8သိန်းလှလိုက်တဲ့68သိန်းမင်းတကွင်းထဲလေးဝစ်ပြပေးမယ်အဲ့ဒါကျေးဇူးတင်ပါတယ်ဝိုင်းချစ်ကလေးရေဒီမှာတကွင်းထဲလေးကိုဒီမှာသောက်ဆက်8သိန်းရဲ့လှပမှုကအဲ့လိုမျိုးစိန်ရလဲဘေးစိန်ကជីကြီးတွေနဲ့သုံးတန်းသွားသူတွင်လေးအရင်လှတာအပြင်မှာပို့လှရသေးတယ်လုံးဝ Royal စံတာကွာကြည့်လိုက်တာနဲ့လက်ထက်လက်စွပ်တွေမလေးလှလိုက်တယ်ဓမ္မအဝေးကကြည့်ရင်ကိုလှနေ66သိန်းအ68သိန်းပြောတယ်မလေး68သိန်းမှာဒါလေးပါရှင်ကဲနောက်တဲ့စိန်ဆွဲသီးလေးတွေကជីကျင်တာမမဖေတွေကជីကျင်နေရှင်ជីကျင်တာလေးရှိပြောပြပါဒါလေးက68သိန်းမှာဒီလိုအဆက်လိုက်ကိုလေးရာကြီးပိုင်းလေးတွေလည်းရှိပါမယ်ဟောက်ကြိုက်လိုက်တာလေမမလိုက်ရင်ကဲဒီဂုံးလက်စွပ်လေးကလည်းကြိုက်အားပေးပါဦးနော်သိန်း60ကျော်ကျော်လေးနဲ့ရတယ်တဒန်းလက်စွပ်အရှင်ဘိုင်းလေတဒန်းတဒန်းလက်စွပ်အော်တဒန်းလက်စွပ်ကတကွင်း15သိန်းမှာမိုးကုတ်သဘာဝဗရံများပါနော်တကွင်းကို15သိန်းကျွလီလေးရေအရန်လာတော့တန်တော့ဒါလေးကတကွင်းကို15သိန်းမှာမိုးကုတ်တဘာဝဗရံမြ3ပဲဝင်းချင်ပါတယ်ဗရံမြ6ပွင့်အရေကိုရဲခဲယုံသွေးရေပါနေရာလေးနော်နေရာလေးယုံသွေးရေလေးပါရှင်ဒါဆိုခိုသွေးနီးပါဒါဆိုယုံသွေးနီးပါလေးပါဒီမှာကြည့်နော်တကွင်း15သိန်းပုံမှန်ဈေးကွက်ထဲမှာ10သိန်း15သိန်းဆိုရင်မနေ့လိုမိုင်းရှုကြောက်ကလေးတွေပဲရမယ်နော်မမနော်ပြင်ကြောက်ရေကြောက်တာမမကြီးနော်ဟိုဘာလဲနည်းနည်းလေးမညီဘူးပေါ့ကွာအခုကဒီမှာအညီုံမှအဲ့ဒါကဘုန်းကြီးလေးပုံလေးပုံပြပါလားမိုက်ကြီးအဲဒါလေးဟမ်လိုင်းမကန်းဟုတ်လားဟဲ့လိုင်းကအဲ့လိုမျိုးလို့ကျေးဇူးတင်တယ်နော်ဘယ်လိုကြမ်းနေမမကြီးတူတူလေးဒီလိုလေးပါရှင်အဲ့ညီလာလေးတော်တော်လှတယ်လို့ဟုတ်တယ်ဒီမှာဒါလေးလှတယ်ကြောက်ကြီးရနောက်ကိုလုံးပါไกลไกลเลยว่ะเนาะไอ้นักกวยเหรอ150ล่ะอ๋ออะซุนดาลีป่ะดาลีอยู่ข้างในมะมาตะกวย15ใบอะดาลีซ่าเลยดาลีล่ะดาลีอยู่ข้างในคลายอ่ะเนี่ยแอบบลูหลุดจ้ะคลายอ่ะวาตาวาตาเพชรอยู่นู้นมะมาเลยอะยิงตะตาเนี่ยไปปิดအမလို့အပေါ်ကလေးယူဒီမလေးလှနေရောပဲရှင်းမလေးဖေကကြွလှနေတာဒီမလေးလှလိုက်တာမှရှယ်ပဲဟုတ်တယ်လှလာတဲ့တဲ့ရှယ်ရှယ်လေးအာနီလာလက်ကောက်ကကြတော့မနေ့တို့တကွင်းကို तू က186ရဲ့188ဟုတ်186သိန်းရယ်180နဲ့မှ8သိန်းလေးရပါလီလာလက်ကောက်ကဒါလေးရှော့ပေးမယ်เนาะလာလိုက်တာအနည်း160ထားပေးမယ်တကွင်းမမတကွင်းကိုတဲ့သိန်း100နဲ့မှ60တဲ့နဲ့ယူပါတဲ့သိန်း160ကြိုက်တာယူသိန်း160နဲ့ယူပါဒီရလေးပါရှင်လှလိုက်တာဘယ်လိုလှလဲမင်းသိန်း100နဲ့မှာ60တဲ့နဲ့ယူပါအားလေးကြိုက်ဟောပါအကြောင်းလက်လေးဖွက်ပြီးတော့ပြဒါလေးကြိုက်လားသိန်း160နဲ့ယူပါတယ်မမနောက်ထပ်အဆက်လိုက်ကြီးရေလည်းပြပေးအောင်မယ်နော်အဆက်လိုက်ကြီးအများကြီးပဲရှိတယ်
ဆက်လိုက်တယ်လေအများကြီးလက်ရှိဗရန်များကြီးတွေကကြည့်ချင်လားလီလာတွေကကြည့်ချင်လားလှလှထည့်ထည့်တန်တန်ရှေရှေတို့မှာအများကြီးလက်ရှိတာမြန်မာလက်ကီးစားမှာဒီမှာလီလာဆိုလဲဒီလိုမျိုးကိုလှနေရပဲနော်ဒီလိုမျိုးလှလှထည့်ထည့်ဗရန်များဆိုလဲဗရန်များရှေလှလှထည့်ထည့်စိန်တွေကြီးပဲလက်ရှိပါတယ်တော်ကြိုက်မနှင်းလေးရေဗရန်များတွေနဲ့လီလာတွေပဲပြနေတာစိန်ရောမပါဘူးလားပြောရင်ဟောဒီလိုမျိုးစိန်ကိုလှလှထည့်ထည့်လေးလည်းရှိပါတယ်ဒီမှာဒါမျိုးလေးစံရုပ်ဖွင့်တက်ပြီးတော့ဒီကာလာနဲ့တော့မှနော်ဒါလေးဟုတ်တယ်နော်ဒီကာလာနဲ့ခတ်ပေးထားတာဒီမှာစံရုပ်ဖွင့်လက်တန့်စင်ပြီးတော့ရွှေချင်း6ပဲဝင်းချင်ပါတယ်နော်အလေတပွင့်ကိုပဲမမကြီးနော်လေးလုံးစီလှနေရမယ်ကာလာကိုစင်တက်ဒါမျိုးလေးအဲ့လိုလေးခတ်ပေးထားတာပါရှင်နော်ကြိုင်အားပေးကြပါနောက်ထပ်ပါလေးကြီးချင်သေးတယ်မမတို့ရင်လှလှထည့်ထည့်တန်တန်ရှယ်ရှယ်လေးနောက်ထပ်ဘာလေးတွေကြည့်ချင်းသေးလဲကဲမမတို့ရေစိတ်လက်စွလေးတွေလည်းထပ်ပြပြီးမယ်နော်အာကြာခွက်ပုံစံမရှိဘူးသူကလေနီလာကကြာတော့စိတ်မပါဘဲနဲ့ကြာခွက်ပုံစံလေးကအင်းလေးဒါလေးမမစီချပါဆိုအောင်နေတာပါဒါလေးမမစီချပါနေကြိုက်တဲ့တူအင်းလေးတပင်း35တူဒီမှာဒီလိုဂုံးလက်ဆွတ်လည်းရှိမယ်အရေရဲရဲခက်ခက်လာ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 ထဲထဲဒီမှာကျေးဇူးတင်ပါတယ်မမကြီးဒါလေးဗရန်များတန်ခွင်းလေးကမမလာရောက်လေးအရန်တန်နေတကွင်းကိုလေး15သိန်းမမကြီးတကွင်း15သိန်းအဲ့မှာအနီရောရဲခဲနေရပဲအဲ့တော့တကွင်း15သိန်းဒီမှာ65သိန်းနဲ့ရှင်ဝင်းကြီးမမကြီးဒီမှာအဲ့တော့မိုးကုတ်တဘာဝနော်တကွင်း15သိန်းမှာရွှေချိန်3ပဲကျော်73ပဲယူဒီမှာရွှေကိုဣဖက်နေရပဲကြိုက်တောင်ကြိုက်စားချင်းစရာတော့မမနော်ရွှေကိုလုံးဝဣဖက်ညက်နေရပဲတကွင်း15သိန်း3ဝင်းပဲရှိတော့မှာမမကြီးကဲနောက်ထပ်စိန်တယ်လေးတွေတစ်ချက်ပြပြီးမယ်အဲ့ဒါကတော့မင်းတို့မြန်မာလက္ခဏာဈေးလေးလျှော့ပြီးမှာပေါ့နော်တကွင်း15သိန်း4ပါဒါလေးကဟုတ်ရှေ့ရှေ့ကုန်းရှင်နဲ့ထမင်းနီလာရက်လက်စွဲဘုရားဆရာဝါယဘလူးကာရှာပြီးအေးကျေးဇူးတင်ပါတယ်ဟုတ်တပွင့်နဲ့စိန်ရုံ30နဲ့မှာ5သိန်းဒါကြိုက်တာယူသိန်း30နဲ့မှ5သိန်းမှာ35သိန်းတူတူရေညီမလေးမင်္ဂလာပါမမအနီလေးကရောင်းလေးက fight တန်းနဲ့ပေးထားတာနော်မမနော်ဒါလေးဟုတ်တယ်မလားမမဒါ fight တန်းပဲနော် fight တန်းနဲ့တကယ်တမ်းကျရင်10.50ဟုတ်လားဟုတ်တယ်ဟုတ်တယ်အဲ10.55လားမမ तू က10.55ပါမမကြီးဒါလေးက10.55လေးပါရှင်35လေးပါရှင်ဒါလေးပါမမကြီး35လေးပါရှင်နော်မမနော်ဒီရလေးကဲစိန်လက်စုကကြိုက်တာကို30နဲ့မှ5သိန်းပဲနိဘက်လေးနဲ့တေချာလေးပြပြီးမယ်နော်စိန်ရကျတော့48စိန်ရကျတော့48ပါရှင်ရောင်းလဲ48နဲ့လုတ်ပေးထားပါတယ်ကြိုက်တာယူ30နဲ့မှ5သိန်းဟုတ်တယ်မမဒီရလေးနီလာလဲဆိုကဝေးရခုနဒီမလေးစိန်ဆိုမစိန်နဲ့အဲ့ဒါကော30နဲ့မှ5သိန်းအနည်းက30
မရလို့မမမရလို့ပါရှင်းပါလေအားပေးထားတယ်မမတွေရှိပါတယ်မမဒီမှာပါလုံးဝရွှေရသုံးပဲဝင်းချင်ပါမမသူကလေပြီးတော့ဟိုမင်းတို့ဟိုဗရန်များသူကလုံးဝမမရဲ့အနီးရဲရဲရဲပါမမရှင်အဲ့ဒါကြောင့်မလို့ပါနော်ပြီးတော့ရွှေရလည်းလုံးဝဤဖက်ပြီးတော့လေဂွင်းရွာစာထူပါတယ်မမညကြရင်ရောင်းနေရောတဲ့ဒီတိုင်းမှာပဲသူကတော့တသက်မထက်ပုံမှန်လေးပဲသွားတာမို့လို့ပါမမကြီးနော်မမနော်ဒီလိုလေးပါဒါလေးကကြိုက်ရင်30နဲ့မှ5သိန်းလေးပါကြိုက်တာယူ35သိန်းတပွင့်နဲ့လေးတွေလှတာတော်တော်လှတယ်မမအရေရလေအရေတော်တော်လှတယ်ဒီမှာရွှေရလည်းလုံးဝ73ပဲရအပြည့်ဦးမှာဤဖက်နေရမှာလှတယ်အဲ့ဒါလေးရေဒီကိုင်လုံးကြီးနဲ့တူကျေးဇူးတင်နေနော်မမဒီမလေးမှာလုံးဝဖန်သားမှန်သား15သိန်းอ่ะเนาะအဲ့လိုလေးပါရှင်15သိန်းလေးကဖန်သားမှန်သားပါ3ခွင်းလုံးအပြက်ယူမယ်ဆိုရင်တော့မမရတော့เนาะရှင်းမလားမရှိတော့ဘူးခွင်းနဲ့ခွင်းကုန်ပြီအာနှစ်ခွင်းကုန်ပြီဒါလေးမမဒီလိုလေးပါမမရေးตาไล่ตาเนี่ยแล้วหนูให้ตัวตาไปเอาแล้วอืมดิโลลีบามาม่าอีดิมาดิ2กุ้งเล่ชิโอมาดูๆเว้ยซี้อ่ะรอเย้แค่เย้จีตอกชิตัวนี่มาม่ามาจีตะกุ้งเนี่ยวินน่ะไอ้โหลโกล่ะตะกุ้งเนี่ยวินน่ะดิโลล่ะบาดิโลลีล่ะเนาะตะกุ้งเนี่ยวินน่ะดิโลลีล่ะဒါလေးက66သိန်းလေးလဲလှပါတယ်နော်66သိန်းလေးလဲအဲ့ဒါမှာလုံးဝကြည်တောက်ပြီးတော့ဖန်သားမှန်သားလှက်လာပြီ66သိန်းနဲ့ပေးထားပါတယ်ကြည်ကြည်တောက်တောက်လေးနဲ့66သိန်း66သိန်းလေးပါဒီဟာလေးကဲမမကြီးနောက်ထပ်ဘာလေးကြည့်ရှင်သေးလဲကြည့်ရှင်တာလေးရှိပြောပြပါရှင်ကြည့်ရှင်တာလေးရရှိပြောပြပါအနည်းလေးဆွဲသီးလေးတွေလည်းရှိပါမယ်။ဆွဲသီးလေးတွေလည်းရှိမယ်။ဒီလို EPR တစ်ဆက်ကလေးတွေလည်းရှိပါမယ်ရှင်။ပြီးရင်ဗဒံများအောင်မှာဒီလိုမျိုးလေးတွေလည်းရှိပါမယ်။မမတို့ရေ။ဘာလေးတွေကြည့်ချင်သေးလဲရှင်။ဗဒံများပွင့်ကောက်လေးကြည့်ချင်လား၊စိတ်လေးကကြည့်ချင်လား။ခုနခရမ်းဆွဲလေးဆိုရင်တော့မနည်းလို့16သိန်း5000ပိတ်နေပေးထားပါရရှင်။စိတ်လေးကကြည့်ချင်တယ်ဆိုလည်းဒီလိုမျိုးလုံးဝကြည့်ကြည့်ထက်ထက်ပေါ့နော်။စိတ်ဆိုင်ကြည့်ကြည့်လေးတွေနဲ့ဒါမျိုးလေးလည်းရှိပါမယ်ရှင်။စိတ်ဆိုင်ကြည့်ကြည့်လေးနဲ့ပါရှင်။ဒါလေးပါကဲနောက်ထပ်ပါလေးကြည့်ချင်သေးလဲမမတို့ရေကြည့်ချင်တာလေးရှိပြောပြပါဗရန်များလေးရှိမယ်နီလာရှိမယ်ပလဲရှိမယ်ပလဲဆိုတော့မှပါလုံးဝ surprise နဲ့ပေးမယ်ပလဲလေးလည်းရှိပါမယ်ဒါဆိုရင်လေမမတို့ရေဒီဟာကလေမိုးကုတ်တဘာဝဗရန်များကိုဒီအနီးရေရဲရဲနီလာလေးယုံသွေးကိုလေပြင်မမင်းတခရက်ကိုဘနဲ့သိမ်းဘနဲ့ဆဲအဲ့လိုမျိုးတွေပါမမရေနော်မမတို့ရေအခုဟာဒါလေးက15သိန်းလေးကရွှေဘိုးနဲ့ကြောက်ဖို့နဲ့တွေ့ရင်တော့မှပဲတကယ်ပါမမတို့ရေတန်တန်လေးရတာပါရှင်နက္ခတ်လေးဆိုရင်28သိန်းနှစ်ကွင်းလေးနှစ်ဖက်လာနှစ်ကွင်းကို28သိန်းနှစ်ဖက်ပါတယ်နော်ကြောက်ကကြောက်နှစ်ဖက်ပါအောင်28သိန်းပါအေး28သိန်းပါရှင်ဒါလေးတွေဆိုမမ surprise လေးပေးမှာမမဒါ28သိန်းကိုဘယ်လောက်နဲ့ပေးမလဲမမပလဲလေးတွေ18သိန်းအနည်း16သိန်း16သိန်းနဲ့ယူပါတဲ့ဒီမှာပလဲလေးတွေရွဲလေးကိုပြောင်းတင်းနေရပဲ10သိန်းကျော်လေးနဲ့ပေးထားပါဘောနော်16သိန်းနဲ့ယူပါတဲ့ဒီမှာဂါးနဲ့တည်းဆိုရင်လည်းတန်းနေရောပဲနော်ဒါစပင်နေနဲ့တူတယ်ဩဂါးနဲ့ဂါးနဲ့လေးတွေဆိုလဲဒီမှာဒါမျိုးလေးတွေရှိမယ်ပြီးဒီမှာမယန်းရေဂါးနဲ့မယန်းနော်ဒါလေးကဟုတ်တယ်ဂါးနဲ့မယန်းကားနဲ့မရမ်းရင်လှနေရောပဲစိန်ဆိုလဲအပြစ်ပြောစရာမရှိ။နော်ပလဲလေးတွေလည်းရှိမယ်။ဒါဆိုကားနဲ့မရမ်းလေး။ဒီလိုလေးဒီမှာကားနဲ့မရမ်းလေး။ဟိုကလေးလိုင်းလေးပြန်ချပြီးပြန်တက်ပြရမလားလို့လိုင်းမကောင်းဆိုရင်လေ။ကြည့်ကြည့်။ချမ်းတယ်ပြန်ချ။နော်